una camiseta. ตุ้งหาเราได้เลยอัลลาห์ตะนาลีลงตะนาลีลงตะนาถ้าก็ลีลงตะทองจ้าเรามอลำใหญ่เนี่ยผู้ตรงแดนชามาก่อนเนาะทีนี้เราจดตะลงจดตะลงไปตุ้งหาเราได้เลยนะนี่ได้ยังครับได้ครับนี่ได้โอเคแค่นั้นไปนะครับโอเค ก็ตีบนมะพร้าวมะพร้าวก็ว่าเป็นโอ้กะละตามวยสิครับซาพูล่ะซาพูล่ะโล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 
ောက်လည်းကောင်းတယ်။အာသမင်းစားကောင်းစေတဲ့ဟင်းလေးပေါ့နော်။သူကချင်းချင်းလေးပေါ့။ဒီနေ့ကကြတော့အာဒီဟင်းနဲ့အာဘာနဲ့ချက်မှလဲဆိုတော့ငါးနဲ့ချက်စားမှဖြစ်ပါတယ်။ဘာငါးလဲတော့မသိဘူးပြမယ်နော်။ဒီမှာဒီမှာဒီမှာဒီငါးသူကတော့တင်းတင်းရှိရှိလေးဘာငါးလဲမုံလို့ဆိုရင်တော့ကဲ့။ဘာမှလို့မသိဘူး။ဒါဘယ်လိုခေါ်လဲသိလားသိဘူးတမန်မသိဘူးအာငါဆောက်တို့တွေမွန်ပြည်နယ်မှာဆိုရင်တော့ဒါငါဆောက်လေဆောက်ကြတယ်ပြီနော်ငါဆောက်ထောင်းပြီးတော့မှကြော်စားကြတယ်ငါဆောက်လောက်တယ်ဆောက်ငါဆောက်ပဲခေါ်အောင်မဟုတ်တာအဲဆိုတော့ခုနကတော့ W hint ထဲမှာဒီငါလေးအထည့်ပြီးမှချက်စားမှာအရန်ကောင်းလာတော့မယ过来吃茶啦！茶杯里，茶杯里。啊，没了，没了茶，没了。你，太，再多少米了？高来茶吃多，哟，几包是吗？我来高，我来高，个一六百块，我不来嘛。高来茶，特标的，特标的，纱布了，纱布。มาซาบูแต่ไม่ตีละตีเลยมาซาบูเลยตีมาจะรอเข้าหลุดละไฮจำไม่รู้มั้ยตีมาเราแชร์ได้มาส่วนอเปเนี่ยย้ายไปกาวตัดชิดตัวเยตีหาหินโจตอกเลยยังกาวกาวทําไมเลยซาเลยยังกาวทีนี้อาจจะโจหินโจตอกมาผิดไปได้ทําไมเนี่ยไม่ซาหรอกกูอย่ามีจิตแต่ฉันทําไมซาลงอ่ะคะเนี่ยตึกกูเลยกาวละจําตัวချင်းလက်ချင်းလည်းခါလည်းနဲ့ခါလည်းသူအတင်းပဲအရင်မခါလို့ချင်းချင်းလည်းအတူတင်းချင်းခါဘလုံးလည်းပြောလို့လည်းမတတ်ဘူးခါတော့လောင်းထဲမယ်ဘာကြည့်မလို့ကောင်းလိုက်ဦးအပြည့်ပဲကဲဖတ်ဟင်းတပွဲတော့တော့ကောင်းတဲ့ချစ်တို့ရေရှယ်ပဲ The Beauty ဟင်းပဲဖြစ်ပါတယ်ကဲဗီဒီယိုကြည့်တဲ့တဲတဲ့ကောင်လောက်တော့ဘသူကစားဘူးလဲဘသူမစားဘူးလဲကြိုက်ကြလားဒီဟင်းလေးကိုဆိုင်းလို့ဆိုတော့တော်တော်ကြိုက်တယ်သူကတော့ကြိုက်လားမကြိုက်လားတော့မသိဘူးစားကြည့်သွားစားကြည့်သွားချင်းကြိုက်မတင်ငါစားဘူးလားဒါပါမလို့ဒီငါလေကိုကလေပမာလို့ပမာခေါ်မဝမတက်တဲ့ဟာလို့ဆိုရင်လေသူ့အမေသူလည်းမသိကောင်းလိုက်တာတမုံလောကအေးတပြူတီးရမလို့ဟပ်ရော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 อืม
ဘာမှတချက်တွေ့ရင်ဝီဒီယိုကြည့်နေတဲ့လက်ကောင်းလုံးเนาะတရေကြနေပြီထင်တယ်ဒီအတီးကတော့တတော်များဆေးထဲမှာဝယ်လို့လွယ်ပါတယ်ချင်းချင်းကကလေးလားဟမ်ချင်းချင်းကကလေးဒီဟာကတော့ဆန်တိုဒီမှာမော်လမြိုင်ပြန်တော့ကလမ်းဘေးမှာဝယ်ထားပါတယ်လမ်းတိုင်းမှာရှိတယ်မော်လမြိုင်လမ်းမှာဆိုရင်တလန်းလုံးပဲဒါလေးရောင်းကြချင်းခါယူစားရချိုးသွားတယ်လို့ပဲဆက်တယ်မဟုတ်အဲ့မျိုးဖြစ်တယ်ဟုတ်ဒီမှာလည်းကိုယ်တိုင်လည်းပြောမတတ်နေဘူးသူ့အဖက်တော့မစားဟိုပါပဲအရင်တောက်တာအရင်ကောင်းတော့ဒီကတော့ဖက်ဘယ်ကောင်းလဲအဲ့ဆိုတော့ဒီဟင်းကိုဟောဒီလိုမျိုးဆန်ဒိုမမကြီးအာချက်ထားတဲ့ဒီလိုချက်နီးလေးကိုလိုက်ချက်ပြီးတော့မှလည်းအိမ်မှာလိုကူနဲ့ချက်စားလို့ရပါတယ်။ပြင်ပြတင်ပါတယ်။နောက်ချက်ဗီဒီယိုတက်မှပြန်ဆောင်မယ်နော်။ဒါလည်းသမီးနဲ့မစားပြတော့ဘူး။ဒီနေ့စားခဲ့တော်တော်များနေပြီဆိုတော့ဟင်းကြိုလေးကိုပဲဆွတ်ပြလိုက်တော့မယ်။